မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျမစစ်စတင်လူစီယာသနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့နိုဝင်ဘာလ28ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့မိချီလာမြို့မှာဖြိုးဝေဟိန်၊မောင်တော်မြို့မှာမလလာတန်၊ကောလင်းမြို့မှာမအေးရင်၊ပခုတ်ကူမြို့မှာကိုကိုချင်း၊ထိကြိုက်မြို့မှာချိုချိုအေး၊ကလောမြို့မှာဇော်မျိုးနိုင်၊ရိုက်ကော်မှာညိုဆူသာဒရဖုံးတော်ကြီးအတင်ကိုင်းမှပုံပုံနီကောတင်မူကြောက်မဲမှနန္တတဲဝင်းခေါ်နင်းဝေမူမြို့မမှတင်ချိုအေရွှေကူမြို့မှဖူဖူကုမဲမြို့မှဂျွန်ထေးခေါ်တက်တဲထေးကြောင်းကုန်းမြို့နယ်ပေါ့စိန်ဘဲရွာမှဂဲထူးချိုမာလင်းတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဒီကနေ့ငွေမလားအဆက်ရှိရနေမှာဝိနည်းကျရောက်တဲ့ဝိနည်းရှင်မဝိုင်းလည်းရဲ့ဝိနည်းမှာကျမ်းမာပျော်ရွှင်ပါစေတမီးလေးကြီးပြုံးလည်းမှမိခင်ဒေါ်စီစီလျားကနေဝိနည်းဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့နိုဝင်ဘာလ28ရက်နေ့မှာကျရောက်တဲ့ဝိနည်းရှင်များကြိရှုနားဆင်အပေးနေကြသူများအလုံးပေါ်ဖះရှင်ရဲ့ကောင်းကြီးများစတဲ့တဘူတို၍ခံစားရပါစေကြောင်းအချက်တမတရားမြန်မာဝိုင်းစီတီမှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပင်ရင်တည်တန်ရှင်စီပါရွှေတည်ဆူထားတဲ့စောင်းတရင်ဆိုတဲ့ခရစ်စမတ်သင်းကိုပင်ဆက်ပေးလိုက်ပါတယ်ဖျားရဲ့မြတ်တာတို့များတစ်ဆင့်ခံပေးများဆင့်
ညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤအတွက်တိုက်ပွဲဝင်ရွေလွဲ့တွားခဲ့ကြသောအာဇာနည်သူရေကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည် ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယုံရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စေတော်မူပါစေချောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းထဲမှာကျင်းလေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြင်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စေပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စေချိုးခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောညီချင်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရေကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် မမေဆွေတို့နှစ်စဉ်နှစ်တိုင်းကြားနေကြဖြစ်တဲ့လေတကြီးကကလန်ဒါလို့ခေါ်တဲ့သာသနာတော်ရဲ့တနှစ်တာပြက်ကတိန်ရဲ့နောက်ဆုံးရက်တွေမှာကျွန်တော်တို့ကြားနာရတဲ့
ကြမ်းကျက်တွေဟာကကဘာကုံမဲ့အကြောင်းအဆုံးတိုင်းတည်ကြည်ကြဖို့ယုံမှားလမ်းလွဲမသွားကြဖို့နောက်ထူးခြားတဲ့နမိတ်လက္ခဏာတွေကိုမြင်ကြရမယ့်အကြောင်းဒါတွေကိုနှစ်စဉ်နှစ်တိုင်းကျွန်တော်တို့နောက်ဆုံးရက်ဒီမှာကျွန်တော်တို့ကြားနာရတယ်ဒီကနေ့ရှင်လူကာအခန်းကြီး21ခန်းငယ်9နဲ့17မှာလဲတမန်တော်ကြီးတွေကဂျေရုဆလင်ဗိမာန်တော်ကြီးကိုကြည်ပြီးလှပကြောင်းတပ်ပယ်ကြောင်းလက်ရမြောက်ကြောင်းကြီးညိုပွဲရာဖြစ်ကြောင်းနေချီးမွမ်းနေချိန်မှာသခင်ခရစ်တော်ကသင်တို့ယခုမြင်တွေ့ရသောအရာအလုံးကြောက်တုံးတဒုံးပေါ်တဒုံးတင်ကြံမနေရအောင်ပျက်စီးသောနေ့ရောက်လာလိမ့်မယ်အားလုံးပြုတ်ကျပျက်စီးသောနေ့ရောက်လာပြီဆိုပြီးတော့သတိပေးတာကိုကြားနာခဲ့ရတယ်။ထို့သောအရာတွေဘယ်တော့ဖြစ်လာမလဲလို့တပည့်တော်ကြီးတွေကမေးကြတဲ့အချိန်မှာသခင်ခရစ်တော်ကငါဤနာမ၌အယောင်ဆောင်သောသူတွေလာကြမယ်။မယုံကြည်မိကြစေနဲ့။လောကအရာတွေတီထွင်ကြံဆမှုတွေနတ်ဆိုးနတ်မိတ်ဆာတွေကိုဖျားနေရမှာအစာထိုးလာကြတယ်။သခင်ခရစ်တော်ဆိုလိုတာကမယုံကြည်တင်တာကိုယုံကြည်မိတဲ့အချိန်ဟာနောက်ဆုံးသောအချိန်ပဲတဲ့နောက်တစ်ချက်ကသခင်ခရစ်တော်ရဲ့ဆိုလိုရင်းကရှင်ယောဟန်အခန်းကြီး၄ခန်းငယ်21မှာစာမာရိတန်မျိုးသမီးထံမှရေတောင်းတောက်ခြင်းမှာသခင်ခရစ်တော်ပြောခဲ့တဲ့စကားကအဖခမီးတော်ဖခင်ကိုဂျေရုဆလင်မှာလည်းမဟုတ်တောင်ပေါ်မှာလည်းမဟုတ်နေရာတကာမှာကိုးကွယ်ရမယ့်အချိန်ရောက်လာပြီသခင်ခရစ်တော်ဆိုလိုရင်းကဖះကိုယုံကြည်ကိုးကွယ်မှုဆိုတာယုံကြည်တဲ့နှလုံးသားမှာသာအဓိကတည်ရမယ်။နေရာတွေအဆောက်အဦတွေဟာအချိန်တိုင်းရင်ပြူကျပျက်စီးသွားမယ်။ပုံစံတွေပြောင်းလဲသွားမယ်။ဖြည့်စည်ခြင်းခံရမယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဖះပေါ်မှာထားတဲ့ယုံကြည်ခြင်းဟာနှလုံးသားထဲမှာတည်တာဖြစ်တဲ့အတွက်ဘယ်တော့မှမပြူမပြက်မယိုင်မလဲမမားယွင်းစေဖို့သခင်ခရစ်တော်ကကျွန်တော်တို့ရောက်တိုင်းစီကိုတည်ပေးနေခြင်းဖြစ်တယ်။ဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းသခင်ခရစ်တော်ကိုနှလုံးသားထဲမှာတည်နိုင်အောင်ကြိုးစားကြပါစို့ဓမ္မမိတ်ဆွေအပေါင်းကိုယ်စိတ်နှဖျားစမ်းမချမ်းသာတော်မူကြပါစေအားလုံးပဲမင်္ဂလာပါဒီကနေ့လူသားကဘာကောင်းကျိုးပြအစီအစဉ်တွေနိုဝင်ဘာလ30ရက်နေ့ရဲ့ပွဲနေ့ရှင်ဖြစ်တဲ့တမန်တော်တန်အန်ဒရူးရဲ့အကြောင်းကိုတင်ဆက်ပေးချင်ပါတယ်။တန်အန်ဒရူးဟာဂါလိလိယာပြည်ဂျီနာဇရက်အိုင်ကမ်းပေါ်မှာရှိတဲ့ဘက်ဆဲဒါမြို့သားကြီးဖြစ်ပါတယ်။အဲ့ဒီမြို့ကတငါတဲ့ယောနာရဲ့သားဖြစ်ပြီးစီမုန်ပေထရုရဲ့အကိုလည်းဖြစ်ပါတယ်။တန်အန်ဒရူးဟာဖျားဝင့်မှာမှု့လျော့ပြီးကောင်းမှုပြုလုပ်တဲ့ဆန္ဒရှိပါတယ်။တောကန်နိုင်ရမှာတန်ယောဟန်ဘက်တစ္စတာနောက်သားတရားကိုဟောတဲ့အခါမှာအခြားသူတွေလိုပဲနားထောင်ရုံသာမဟုတ်ပဲတန်ယောဟန်ရဲ့တပည့်ဖြစ်လာပြီးသူရဲ့ဆုံးမတုန်တင်ချက်တွေကိုအချိန်ကြာရှိစွာနားထောင်ပြီးတန်ယောဟန်လိုအတူယူခဲ့ပါတယ်။ဒါ့ပေမဲ့လို့လည်းမကြမကြတော့သူ့ရဲ့တငါလုပ်ငန်းရှိရာအိမ်ကိုပြန်သွားတတ်ပါတယ်။တန်အန်ဒရူးဟာတန်ယောဟန်ဘက်တစ္စတာနဲ့ရှိနေစဉ်မှာသခင်ခရစ်တော်ဆေးကြောကြီးခံယူတဲ့နေ့မှာသခင်ခရစ်တော်လျှောက်သွားတော်မူတာကိုမြင်တဲ့တန်ယောဟန်ကဖျားသခင်ရဲ့တူးငယ်တော်ကိုကြည်လို့ဆိုတဲ့စကားကိုကြားရတဲ့အခါမှာတန်အန်ဒရူးနဲ့ယောဟန်ရဲ့အခြားတစ်ပည့်တဦးဟာသခင်ခရစ်တော်ရဲ့နောက်တော်ကိုလိုက်ခဲ့ကြပါတယ်။ထက်တန်တဲ့ဆန္ဒနဲ့ဘာရာကြီးကျင့်စဉ်တိုင်းကိုတစ္ဆာရှိရှိကျင့်နာကြောင်းအလင်းကြီးစုတော်ခန်းစားရပြီးဒီနဲ့နဲ့လာတဲ့စကားဖြစ်တဲ့ဖခင်ရဲ့တိုးငယ်တော်ဆိုတဲ့မိတ်ဆွေချက်ကိုနားလည်လာခဲ့ပါတယ်။အဲဒီနောက်မှာတန်အန်ဒရူးနဲ့အခြားတစ်ပည့်တော်တစ်ပါးဟာကိုရောရှင်ရဲ့နောက်တော်ကိုလိုက်ခဲ့ကြပါတယ်။ကိုရောရှင်ဟာနောက်ကိုလှည့်ကြည့်ပြီးသူတို့လိုက်လာတာကိုမြင်တဲ့အခါမှာသင်တို့ဘာကိုရှာတယ်လဲလို့မေးတော်မူခဲ့ပါတယ်။အဲ့ဒီအခါမှာတန်အန်ဒရူးကကိုရောပေအရက်မှနေတယ်ဆိုတာကိုသိလိုပါတယ်လို့ရှောက်ခဲ့ပါတယ်။တခင်ခရစ်တော်ကလည်းလိုက်လာ၍ကြည်လို့လို့မိန့်တော်မူခဲ့ပါတယ်။တန်အန်ဒရူးဟာကိုရောရှင်ဟာမက်ဆီယားတခင်လောကကိုကယ်ချွတ်မဲ့တခင်ဖြစ်ကြောင်းကိုချက်ချင်းသိရှိပြီးအဲ့ဒီအချိန်ကနေစပြီးကိုရောရှင်ရဲ့နောက်တော်ကိုလိုက်ဖို့ရန်အတွက်စိတ်ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်သူဟာကိုရောရှင်ရဲ့ပထမဦးဆုံးတမန်တော်ဖြစ်ခဲ့ပါတယ်။တန်အန်ဒရူးဟာမိမိတွေ့ခဲ့တဲ့များနဲ့ကြားနာခဲ့တဲ့များကိုတန်ပေထရူးကိုပြောပြပြီးစီမွန်ပေထရူးကိုသခင်ခရစ်တော်ထံကိုတည်ရှိဖို့ရန်အတွက်ခေါ်လာခဲ့ပါတယ်။သခင်ခရစ်တော်ဟာမိမိဟောကြားတဲ့တရားဒေသနာတော်မှန်ကန်ကြောင်းကိုအလုံးနဲ့တည်တည်ပြဖို့ရန်အတွက်ဂါလိလိယာနဲ့ကာနန်မြို့လက်ထက်ပွဲမှာပထမဆုံးအကြိမ်တကူတော်ပြတော်မူခဲ့ပါတယ်။အဲ့ဒီအချိန်မှာကိုရောရှင်နဲ့အတူမေတော်လည်းရှိနေပြီးတန်အန်ဒရူးညီကိုနှစ်ယောက်လည်းရှိနေခဲ့ပါတယ်။သခင်ခရစ်တော်ဟာပါစကာပွဲကျင်းပဖို့ရန်အတွက်
ဂျေရုဆလင်မြို့ကိုတက်ပြီးဂျူရီးယားပြည်မှာနေရတချို့နေပြီးဂျော်ဒန်မြို့မှာစေကျော်ခြင်းပြုတော်မူခဲ့ပါတယ်။တန်အန်ဂျူရုညီကိုနှစ်ယောက်ဟာလည်းကိုရိုရှင်းရဲ့အခွင့်အာဏာနဲ့နာမတော်အားဖြင့်စေကျော်ခြင်းပြုခဲ့ကြပါတယ်။တန်အန်ဂျူရုညီကိုနှစ်ဦးဟာသူတို့ရဲ့အလုပ်ကနေအခွင့်တိုင်ရင်တိုင်းကိုရိုရှင်းထံကိုတွားရောက်ပြီးကိုရိုရှင်းရဲ့တရားကိုနာယူခဲ့ကြပါတယ်။ဒါနဲ့မကပါဘူးမိမိတို့ရဲ့အလုပ်နဲ့မိသားစုကိစ္စကိုလည်းပြန်ပြီးဆောင်ရွက်ခဲ့ကြပါတယ်။တရက်မှာတော့တန်အန်ဒရိုညီကိုနှစ်ဦးဟာအိုင်ထဲမှာငါဖမ်းနေတာကိုကိုရောတွေ့တော်မူတဲ့အခါမှာလူကိုဖမ်းတဲ့တံငါးလည်းများဖြစ်စေမယ်လို့မိန့်တော်မူပြီးဧဝံဂေလိတရားတော်ကိုအစင်ဟောပြောဖို့ရန်အတွက်ခေါ်တော်မူခဲ့ပါတယ်။အဲဒီအခါမှာသူတို့နှစ်ဦးစလုံးဟာပိုက်ကွန်ကိုပြစ်ထားခဲ့ပြီးကိုရောရှိရဲ့နောက်တော်ကိုထက်ကြက်မကွာလိုက်ခဲ့ကြပါတယ်။တခင်ခရစ်တော်ရှင်မြတ်ထောင်းမြောက်ပြီးတဲ့နောက်မှာတန်အန်ဒရိုဟာဧဝံဂေလိတရားကိုအယက်ဒေတာများကိုကြွားရဟောပြောခဲ့ပါတယ်။နောက်ဆုံးမှာတရားတော်အတွက်တန်အန်ဒရူးဟာတခြင်းပေါ်တင်ပြီးအသက်ခံခဲ့ရပါတယ်။ရောမဘုရင်ကန် AGS အမိန့်နဲ့တန်အန်ဒရူးကိုကြကြဒုက္ခခံပြီးမှတရားအောင်တခြင်းပေါ်မှာတန်နဲ့မရိုက်ဖဲကျိုးနဲ့ချီထားခဲ့ပါတယ်။တခြင်းဟာလောဘကတ္တိုင်ပုံစံမဟုတ်ဖဲတစ်သားတိုင်းနှစ်တိုင်းကိုတစ်ဖက်နဲ့တစ်ဖက်ခက်ရရန်ကြက်ချီကဖြစ်စီပြီးအောက်ချီကိုမြေမှစိုက်ထားပါတယ်။လက်နှစ်ဖက်ကိုအပေါ်ဘက်တိုင်းနှစ်တိုင်းမှာဒတိုင်းနဲ့လက်တစ်ဖက်စီခြေထောက်တွေကိုလည်းအောက်ဖက်နှစ်တိုင်မှာဒတိုင်းမှာခြေတစ်ဖက်စီခက်ကားကားချီထားပါတယ်။သူ့ကိုတင်ဖို့ရန်အတွက်ကြက်ချီခက်တိုင်ကိုမြင်တဲ့အခါမှာတန်အန်ဒရူးဟာအိန်းရင်မပြတ်ဖဲတုံလုံးချောက်ချားခြင်းမဖြစ်ဖဲကျွန်တော်တို့တခင်ရဲ့ကိုခန္ဓာခြေလက်တို့နဲ့တစားစီချင်းခံရပြီးတန်ဖို့ရှိတဲ့ခရစ်တုကျွန်ုပ်ဒီတင့်ထန်တို့အားရရှင်လန်းစွာလာပါပြီ။ကျွန်ုပ်ကိုလက်ခံ၍တင့်အပေါ်မှာကျွန်ုပ်ကိုကယ်တင်တော်ခရစ်တုထံတို့ပို့ပေးပါလို့ရှင်လန်းစွာဆုခဲ့ပါတယ်။နေရိုးဘရင်လက်ထက်တက္ကရ60ခုနှစ်နိုဝင်ဘာလ30ရက်နေ့မှာကွပ်မျက်ချင်းခံခဲ့ရပါတယ်။တန်အန်ဒရူးရဲ့ရုပ်ကလပ်ကိုပါထရာအီအရက်ကနေကွန်စတန်တီနိုပယ်မြို့ကိုတက္ကရ358ခုနှစ်မှာရွှေ့ပြောင်းလာခဲ့ပါတယ်။ကွန်စတန်တီနိုပယ်မြို့ကိုပြင်သစ်လူမျိုးတွေတိမ်းတဲ့အခါမှာတန်အန်ဒရူးရဲ့အောက်မေ့ဝယ်ကျင်ရိုက်ခဲ့တဲ့အရာတွေကိုအီတလီပြည်ကိုတက္ကရ1200ခုနှစ်မှာယူဆောင်သွားခဲ့တယ်လို့ဆိုပါတယ်။တန်အန်ဒရူးရဲ့လဝကတိုင်ဖြစ်တဲ့ကြက်ချေကတဲ့ခြင်းကိုပြင်သစ်ပြည်မာဆေးမြို့ကို1250ခုနှစ်မတိုင်ခင်ကယူသွားပြီးစိန်ဖေတာကျောင်းတော်ကြီးမှာရှိတယ်လို့ဆိုပါတယ်။တန်အန်ဒရူးဟာရုရှားပြည်နဲ့စကော့တလန်ပြည်တို့ကိုမှိုင်းမတော်မူတဲ့ယဟန်နာတစ်ပါးဖြစ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အာဝီမြန်မာဘာသာအစီအစဉ်ကိုကြည့်ရှုအားပေးနေတော်သားဆင်နေကြတဲ့ပုဂ္ဂိုလ်အပေါင်းနဲ့မြန်မာပြည်သူပြည်သားအပေါင်းပျော်ရွှင်ချမ်းမြေ့တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေရှင်။ကျမကတော့ Sister Regina မမူခိုင်ပါ Francis the History Hermes အရေးမြန်မာနိုင်ငံအရေးယူကရိန်းအရေးတွေဆွတ်တော်မြစ်တာအလူခံခြင်းတည်းလွန်ခဲ့တဲ့ဗုဒ္ဓဘုန်းကြီးမှာပုပ်ဟမင်းကြီး Francis အရှင်သူမြတ်ဟာဂါဇာ၌ Hermes တို့မှတစားကန်အဖြစ်ဖမ်းဆီးခံထားရသူတို့ရဲ့ဆွေမျိုးများနဲ့၎င်း Isri Hermes တို့စစ်ကြောင်းဒုက္ခရောက်နေတဲ့ပါလက်စတိုင်းနိုင်ငံသားတို့နဲ့၎င်းတခြားစွာတွေ့ဆုံဖို့စီစဉ်ခဲ့ပါတယ်။ Vatican ရဲ့သတင်းပြန်ကြားရေးယူမှသတင်းထုတ်ပြန်ချက်အရယခုတွေ့ဆုံခြင်းဟာလူသားချင်းဆိုင်ရာနဲ့အတိဒုက္ခရောက်နေသူတို့အားအနိကဝိညာဉ်ရေးအားပေးနှစ်သိမ့်မှုကိုပေးရန်ဖြစ်တယ်လို့လည်းဆိုပါတယ်။လူသားတိုင်းဟာဘုရားသခင်ရဲ့ပုံသဏ္ဍာန်တော်ကိုခံယူထားတာကြောင့်ဘုရားသခင်ရှိမှတန်ရှင်ကြောင့်တန်ဖိုးရှိကြောင့်ငြိမ်းချမ်းစွာရှင်သန်ခွင့်ရှိကြောင်းဖြင့်တနုန်အနေနဲ့မွန်တဲချင်းအန်ဂျလူးဆွတ်တော်မြတ်တာရွတ်ဆိုစင်မှလည်းမိကြခဲ့ပါတယ်။ပုံရံမင်းကြီးဖရန်စစ်ကဘုရားဘုံများအားစစ်တဲမပါဝင်မိပါစေနဲ့ရည်ရွယ်ချက်ကောင်းရှိပါတယ်။ငြိမ်းချမ်းရေးဟာဖြစ်နိုင်ပါတယ်။စစ်တဲမပါဝင်မိစေနဲ့လို့ဘုရားဘုံတွေကိုတိုက်တွန်းခဲ့ပါတယ်။စစ်ဟာအစဉ်အရှုံးသာဖြစ်တဲ့ပရိပခါကြောင့်စစ်ဖြစ်ပွားတဲ့အခါသူအမြဲရလိုက်သူမှာလက်နဲ့ထုတ်လို့ရောင်းချသူတွေသာဖြစ်တယ်လို့လည်းဆိုပါရယ်မြန်မာနိုင်ငံပြည်သူများနဲ့လည်းအနီးကပ်ရှိနေကြောင်းပုံရံမင်းကြီးဖရန်စစ်ဟာ Isri Hermes အရေးအကြောင်းမိကြားပြီးတဲ့နောက်မှာမြန်မာပြည်သူများနဲ့လည်းအနီးကပ်ရှိနေကြောင်းကိုကံမကောင်းအကြောင်းမလားစွာနဲ့အကြမ်းဖက်မှုဖိနှိပ်မှုကိုခံနေရတဲ့မြန်မာပြည်သူပြည်သားတွေအတွေ့နှစ်သိမ့်အားပေးရင်အနီးကပ်ရှိနေကြောင်းဆိုခဲ့ပါရယ်ပုံရံမင်းကြီးဖရန်စစ်အနေနဲ့ဘာသာသူများစီရေးကြမြင့်လာတာကြောင့်စိတ်တက်မကြစီရန်နဲ့ဘုရားသခင်ရဲ့အကူအညီကိုအစဉ်အခုယုံကြည်ရန်မိတ်ကြခဲ့ပါရယ်ယူကရိန်းအတွက်လည်းဆူတောင်းမြစ်တာတောင်းခံခဲ့ပြီးပုံရံမင်းကြီးဖရန်စစ်ဟာစစ်မီးဆက်လက်တောက်လောင်နေတဲ့ယူကရိန်းနိုင်ငံအစ္စရီးနဲ့ပါလက်စတိုင်းပြည်သူတို့အတွက်လည်းဆူတောင်းမြစ်တာတောင်းခံခဲ့တာဖြစ်ပါရယ်အန်ဂျလူးဆူတောင်းမြစ်တာရွတ်ဆိုစဉ်တနုန်နေဖတ်ကြားရတဲ့တမာတေဦးအင်းဝင်ဂလိချန်အားထောက်ရှုခဲ့တာကတော့ဘုရားသခင်ထံချင့်ကြရမှာထင်ရှားလာတဲ့လမ်းနဲ့တွေ့ရှိကြောင်းတွေ့ကတော့ဘုရားသခင်ကိုကြောက်ရွံ့ခြင်းဖြစ်ပြီးကြံတွေ့ကတော့ယုံကြည်အားကိုးခြင်းဖြစ်တယ်လို့လည်းဆိုပါရယ်
ဒီလှမ်းတဲ့သွေးဟာဘာသာသူများအတွေ့လမ်းဆုံဖြစ်ကြောင်းဘလို့ပဲဖြစ်ပါစေဖျားသခင်အားမဆိုင်မနဲ့ပဲအားကိုးယုံကြည်ဖို့ဘာကြောင့်လဲဆိုတော့ဒီလိုအားကိုးယုံကြည်မှုဟာစွန့်စားမှုမတိကျမရေရာတဲ့အခြေအနေမျိုးမှာလည်းလွတ်လပ်စွာလှုပ်ဆောင်တတ်စီကြောင်းယုံကြည်မှုဟာလွတ်လပ်စီကြောင်းကြောက်ရွံ့ခြင်းဟာအခွင့်အရေးရလကောင်းများအားလုံးကိုရှိုက်ချိုးပစ်လိုက်ကြောင်းကြောက်စိတ်ဟာအရာရာကိုဟန်တားပိတ်ဆို့ကြောင်းယုံကြည်မှုဟာကျွန်တို့ရဲ့အစွမ်းအစကိုပြည့်ပစ်စေကြောင်းသမီးတော်ဗျာရဲ့စိတ်ကိုရှင်လန်းစေကြောင်းဘာကြောင့်လဲဆိုတော့သူ့ရဲ့သားသမီးများသူ့ကြောင့်ချစ်ကြောင်းနဲ့မကြောက်မရွံ့ကြောင်းမြင်တွေ့လိုက်ရတာကြောင့်ဖြစ်တယ်လို့ထောက်ရှုဝေငှခဲ့ပါတယ်ဆိုတာကိုရှလုံးဘောတည်အရာသိရှိရပါတယ်မက်ဆစ်စတဲ့ဒီမှာစာ၍အီရန်ဟာအစိုးရအစံချင်သူတရားကြောင့်အားကွပ်မျက်ခဲ့သည်ဆိုခြင်းတည်းအီရန်နိုင်ငံရဲ့အမျိုးသားလုံခြုံရေးကိုစောင့်ကြည့်တဲ့ကောင်စီ NCRI ရဲ့အစည်းအဝေးခန်းစာမှာအီရန်နိုင်ငံဟာစိမ်းပြင်းပြီးကွပ်မျက်လျက်ရှိကြောင်းအစ္စရီဟာမက်စ်အရင်စတင်ဖြစ်ပွားတဲ့အချိန်ကစပြီးအစိုးရအစံချင်သူနဲ့လူနည်းစုမျိုးနွယ်စုတရားကြောင့်ကိုကွပ်မျက်ခဲ့ပြီးဖြစ်ကြောင်းထုတ်ဖော်ထားတာဖြစ်ပါတယ်ကုလကလည်းအီရန်ဟာစနစ်တကျနဲ့လူခွင့်ရေးကိုအကြမ်းဖက်ချိုးဖောက်နေတယ်လို့ဆွဆွဲလျက်ရှိပါတယ်။ NCRI ကလည်းအီရန်အစိုးရဟာကြမ်းကြုတ်ရက်စက်တဲ့ကွပ်မျက်မှုတွေကိုမြင့်တင်လှုပ်ဆောင်နေကြောင်းနဲ့နိုင်ငံတကာအနေနဲ့အီရန်အားဗက်ပေါင်းစုံမှပိတ်ဆို့မှုများလှုပ်ဆောင်သင့်ကြောင်းကိုလည်းတောင်းဆိုထားတာဖြစ်ပါတယ်။အီရန်အစိုးရကိုအရေးယူဆောင်ရွက်နိုင်ရန်မှာ၎င်းကတိုးမြင့်ကျူးလွန်နေတဲ့နိုင်ငံသားများအားကွပ်မျက်မှုအကြမ်းဖက်တဲ့လုပ်ရန်စစ်ပစ်ပွားရန်လှုပ်ဆောင်မှုစတဲ့ပြစ်မှုများဟာနိုင်ငံတကာနဲ့လူခွင့်ရေးအဖွဲ့များအတိအမှတ်ပြုထားတဲ့စည်းမျဉ်းများကိုပေါ်ပေါ်တင်တင်ချိုးဖောက်နေခြင်းဖြစ်ကြောင်းလူအသက်ကိုကွပ်မျက်ခြင်းဟာ109မှုနီးပါးချဉ်ကပ်လာကြောင်းလာမယ့်ရက်များမှာထပ်မံတိုးလာပွဲရှိကြောင်းအီရန်အနေနဲ့ယခုနှစ်တနှစ်အတွင်းလူကိုကွပ်မျက်ခဲ့တဲ့အမှု649မှုရှိကြောင်းနိုင်ငံတကာလူငင်းချမ်းသာကွင်းအဖွဲ့ရင်ကြေညာချက်တင်မှလည်းဖော်ပြထားတာဖြစ်ပါတယ်ဒီနှုန်းထားဟာ2022ခုနှစ်မှာတရုတ်နိုင်ငံပြည်ရင်ဒုတိယအမြင့်ဆုံးကွပ်မျက်မှုကြီးဖြစ်ကြောင်းအီရန်ဟာယခုကဲ့သို့ကွပ်မျက်ခြင်းကိုစိမ်းပြင်းပြေကျူးလွန်နေကြောင်း NCRI ကစွပ်စွဲထားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မီလတလာထဲမှာပဲပြင်းပြအဖြစ်တရက်လျင်၃ဦးနှုတ်ဖြင့်ကွပ်မျက်ခဲ့ကြောင်းနိုင်ငံတကာလူငင်းချမ်းသာကွင်းအဖွဲ့ရဲ့ကြေညာချက်မှာအီရန်ဟာနိုင်ငံတွင်းမှာလူနည်းစုဌာနီတိုင်းရင်းသားလူမျိုးများဖြစ်တဲ့ဘလူချီအား UDB ဤယာဇဝဲမှုကိုကျွလွန်နေကြောင်းဒီဌာနီတိုင်းရင်းသားလူမျိုးစုဟာနိုင်ငံလူဦးရေရဲ့900ခန့်နှုန်းသာရှိတယ်လို့ဆိုပါတယ်အီရန်အစိုးရဟာ2023ခုနှစ်ဇန်နဝါရီတရက်နေ့မှာဇူလိုင်လ31ရက်နေ့အထိလူပေါင်း419ဦးအားကွပ်မျက်ခဲ့ကြောင်း၎င်းအနေ409ဦးမှာအမျိုးသားများဖြစ်ပြီး10ဦးမှာအမျိုးသမီးများဖြစ်ကြောင်းဒီစီရင်ခန်းစာရရခင်နဲ့ဒီအချိန်ကာလအတွင်းကွပ်မျက်ခဲ့တဲ့နှုန်းထဲ30ရာခိုင်နှုန်းတိုးလာကြောင်းတွေ့ရှိရတယ်လို့ဖော်ပြထားတာဖြစ်ပါတယ်ဆိုတော့ကိုရှလုံးမောတင်အရာသိရှိရပါတယ်ဂျမစစ်စတဲလူစီယာတနအောင်ပါရှင်
မင်္ဂလာပါရှင် Radio Veritas Asia အာရှတမတရားအတံဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်ငောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။